ရရအစီရင်ရဘိုးချုပ်တဦးသည်အမျိုးသမီးအသွင်ဝစ်ဆင်ပြီးတောင်ထိပ်ပေါ်အရောက်တက်သည်မင်းသမီးတစ်ပါးကဲ့သို့ဝစ်ဆင်ထားသောဘိုးချုပ်တောင်ပေါ်ရောက်လင်နောက်ပါများကမမဟုခေါ်ကြသည်ခေါ်လိုက်တိုင်းမင်းသမီးဝစ်ဆုံဝစ်ထားသည့်ဘိုးချုပ်ကချင်းဟုပြန်ထူးရသည်ဆရာနာရှင်တို့အစဘိုးချုပ်ကြီးနေဝင်းသည်လည်းမဟာဝိဇယဇေဒီတော်ကြီးကိုခြေတကုံဇေဒီကြီးနှင့်ဘေးချင်းရှင်ပြီးတီထားခဲ့သည်တီထားစဉ်ကတည်းကရရအစီမံများလှုပ်ထားခြင်းမှာတိသာထင်ရှားလွန်းလာသောကြောင့်အာနာတီမြဲရဲ့အတွက်လှုပ်ဆောင်ခြင်းဟုသဘောပေါက်ကာခြေတကုံဇေဒီလောက်စီကားခြင်းမရှိလာပေရှေခိကျန်စစ်သားမင်းကြီးကိုကြံဆိုသည့်စလုံးဖြုတ်လိုက်လင်စစ်သားဆိုသည့်စလုံးကြံနေသောကြောင့်ဘေးတွင်ဓာတ်နှင့်နတ်တို့ကိုယုံသောဘိုးချုပ်များအဖို့ထိုရုပ်ထုသည်အကောင်းဆုံးရရတစ်ခုဖြစ်နေသည်အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့်ခေါင်းစဉ်ကတော့ဆရာကြီးတင်ညွန့်ရေးသားထားတဲ့ဘိုးချုပ်များဤရေရာဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်1992ခုနှစ်ကဘိုးချုပ်တဦးဤလောက်ရက်သည်မြန်မာနိုင်ငံအတွင်းဟိုးလေးတကြောဖြစ်သွားခဲ့ရသည်ထိုစဉ်ကဘိုးချုပ်များကိုးကွယ်သည့်ဘေးဒင်းဆရာနတ်ဆရာများကအမျိုးသမီးတဦးခေါင်းဆောင်ဖြစ်လာမည်ကိုစိုးရိမ်နေကြသောဘိုးချုပ်များကိုဤသို့အကြံပေးကြသည်အမျိုးသမီးခေါင်းဆောင်တက်ဖြစ်သည်ကိုမလိုလားလင်အမျိုးသမီးအသွင်ဝက်ခါမြင့်မားသောတောင်ထိပ်ပေါ်တက်ပြီးသူတို့ခိုင်းသည့်အတိုင်းရေရာရှည်ရန်သာဖြစ်သည်ရရရအစီရင်ရဘိုးချုပ်တဦးသည်အမျိုးသမီးအသွင်ဝစ်ဆင်ပြီးတောင်ထိပ်ပေါ်အရောက်တက်သည်မင်းသမီးတစ်ပါးကဲ့သို့ဝစ်ဆင်ထားသောဘိုးချုပ်တောင်ပေါ်ရောက်လင်နောက်ပါများကမမဟုခေါ်ကြသည်ခေါ်လိုက်တိုင်းမင်းသမီးဝစ်ဆုံဝစ်ထားသည့်ဘိုးချုပ်ကချင်းဟုပြန်ထူးရသည်ဤအတိုင်း၃ချိန်ခေါ်၃ချိန်ထူးကြခြင်းဖြစ်သည်ထိုလောက်ရမှာရရရရှိနေခြင်းဖြစ်ကြောင်းမြန်မာတိုင်းသိကြသည်ဘေးရင်ဆရာများကပြောင်းပြန်လှုပ်လိုက်လင်အနာဂတ်တွင်အတက်ဖြစ်သွားလိမ့်မည်ဟုယူဆနေကြသည်ရရဟာကိုလောကီပညာအထူးကျွမ်းကျင်သည်ဆိုသောပညာရှင်များကသာစီမံဆောင်ရွက်တတ်ကြသည်ရရဟာနှမျိုးရှိသည်ဖျားရရဟာနှင့်လောကီရရဟာတို့ဖြစ်သည်ကံဆိုးလင်သို့မဟုတ်ကံကောင်းစေခြင်းလင်ပြုလုပ်ဆောင်ရွက်ကြသည့်အစီရင်များဖြစ်ပါသည်ဖျားရရဟာသည်ကံဆိုးသည်ဟုယူဆသူများဖျားတဲ့ကြောင်းဆောက်ခြင်းများပြုလုပ်ခါတန်ဃာတော်များကိုလှူဒန်းကြရခြင်းဖြစ်သည်လောကီရရဟာသည်ဗုဒ္ဓဘာသာအယူနှင့်တိတ်ပြီးမဆိုင်သောလှုပ်ဝက်သည့်လောကီပညာများဖြင့်စီရင်ဆောင်ရွက်ကြခြင်းဖြစ်သည်လောကီရရသည်ကံဆိုးခြင်းကိုချောင်တိန်နိုင်သလိုကံကောင်းစေရန်လည်းဖိတ်ခေါ်မှုများကိုပြုလုပ်နိုင်သည်အချောင်အတိန်ရရပေါင်းများစွာရှိသည်ယင်းတို့အနက်ကိန်းချေနီးမှဖြစ်လာနိုင်သည့်အဆိုးကိုပုံတူပြုလုပ်ပြီးပြောင်းမြန်လှုပ်ဆောင်သည့်နီးဖြစ်သည်နောက်တစ်နီးကလည်းတစ်ခုခုကိုတတ်ဖြတ်လိုက်ပြီးအဆိုးကိုချောင်တိန်နိုင်ရန်ကြိုးစားခြင်းနီးဖြစ်သည်ရင်ဤကိုဓာတ်ရံသို့မဟုတ်ကက်ကင်းရိုက်သည်ဟုလည်းခေါ်ကြသည်နတ်ဆရာဘေးဒင်းဆရာတို့ကလူတယောက်၏အနာဂတ်ကိုကြိုတင်ရှုမြင်သုံးသပ်ကြသည်သူတို့ကထို့သောမြင်နိုင်စွမ်းရှိသောကြောင့်လည်းရရာဖြစ်ရှောင်လွှဲနိုင်ရန်စီမံပေးနိုင်သူများဖြစ်နေကြသည်ထိုဘိုလ်ချုပ်နှင့်ပတ်သက်သည့်ကိန်းချေဤကပြောစမှတ်ဖြစ်ခဲ့ရသည်သူလှုပ်သည့်ရရာမှာလက်ရှိနိုင်ငံရေးတွင်ဝင်ရောက်ပတ်သက်နေသည့်ဒေါန်ဆန်းစုကြည်အပေါ်ပြစ်မှတ်ထားလှောက်ဆောင်နေကြောင်းသိသာလာသည်1988ခုနှစ်ကတည်းကသူမအနေဖြင့်မြန်မာနိုင်ငံရေးတွင်ဝင်ရောက်ပတ်သက်လာသည်ကိုမလိုလားသောဗိုလ်ချုပ်များသည်ဤမျိုးစုံသုံးကတိုက်ပွဲဆင်သည့်အထက်တွင်ကိန်းချေလိုက်ခြင်းကြောင့်ကွဲပြောက်သွားခဲ့ရသည်များရှိခဲ့ကြောင်းသူတို့ယုံကြည်နေကြသည်1990ပြည့်နှစ်တွင်မြန်မာနိုင်ငံ၌အထွေထွေရွေးကောက်ပွဲကြီးကိုနဝရအစိုးရသည်ဂတိပေးထားသည့်အတိုင်းကျင်းပပေးခဲ့သည်ရွေးကောက်ပွဲသာလုပ်ပြီးတော့လဲရွေးကောက်တင်မြှောက်ခြင်းခံရသည့်အနိုင်ရပါတီလက်ထဲသို့အာနာလွဲမီမလွဲမီမှာလဲမရေရာသည့်အနေအထားရောက်သွားရသည်ထိုအချိန်တွင်နိုင်ငံတော်ပိုင်မီဒီယာကလည်းတန်ဃာတော်များကိုဗိုလ်ချုပ်တွေလူဒန်းသည့်ဝတ္ထုပစ္စည်းများကိုအသားပေးကာဖော်ပြနေကြသည်1992ခုနှစ်တွင်ဗိုလ်ချုပ်များဖျားတဲ့သည့်လုပ်ငန်းများကိုစတင်လှုပ်ဆောင်လာကြောင်းတွေ့ရသည်ဖျားတိဆောက်ရေးကော်မတီကိုပင်ဖွဲ့စည်းကာနာမည်ကြီးဇေဒီဖျားများကိုပြင်ဆင်မောမှန်တိဆောက်ရှင်းလုပ်ငန်းများလှုပ်ဆောင်တော်သည်အလူရှင်များကိုဖိတ်ခေါ်ပြီးဗန္နာရေးကော်မတီများဖွဲ့စည်းကာတိဆောက်ရေး project များကိုစတင်လှုပ်ဆောင်ခဲ့ကြသည်နိုင်ငံတော်မီဒီယာများကလည်းအလူငွေလက်ခံနေကြသောဗိုလ်ချုပ်ကြီးများ၏ပုံနှင့်သတင်းများကိုနေ့စဉ်မပြတ်ဖော်ပြပေးနေသည်ရင်းလုံးရက်မှာဗိုလ်ချုပ်များအတွက်ရေရာပင်ဖြစ်ခါတစ်ချက်ခုနှစ်ချက်ပြတ်သူတို့ဩဇာအာဏာကိုတိဆောက်ပြလိုက်ခြင်းလည်းဖြစ်သည်ထေရဝါဒဗုဒ္ဓဘာသာတွင်ဖျားတိဆောက်နိုင်ခြင်းသည်အမျက်ဆုံးသောအကျိုးတရားကိုရရှိခြင်းဖြစ်သည်ထေရဝါဒဗုဒ္ဓဘာသာထွန်းကားသောတိုင်းပြည်တွင်ဖျားတိနိုင်သည့်သူကိုသူတော်စင်သူတော်မြတ်အဖြစ်မှတ်ယူကာ
အလေးအမြတ်ပြုကြလေရှိသည်ပကံခေဘယင်များတို့ရဲကောင်းများအားလုံးဖျားဒီကကြီးမြတ်သောဘွယ်များကိုခံယူခဲ့ကြသူများဖြစ်သည်မြန်မာနိုင်ငံတွင်ဒီမိုကရေစီနှိပ်ဖြစ်ပထမဆုံးရွေးကောက်တင်မြှောက်ခြင်းခံရသည့်ဦးနုဒီလေကဘာအေးဖျားကြီးကိုတီထားခဲ့သူဖြစ်သည်ဆေးအာဏာရှင်တို့အစပေါ်ချုပ်ကြီးနေဝင်းဒီလေမဟာဝိဇယစေတီတော်ကြီးကိုခြေတကုံစေတီကြီးနှင့်ဘေကျင်းရှင်ပြည်တီထားခဲ့သည်ဖျားများကိုမုံမှန်ပ
ကြီးကျယ်စွာပါဝင်နေသည့်လုပ်ငန်းရပ်ကြီးဖြစ်သည်တနည်းအားဖြင့်သာသနာတော်ထွန်းကားရန်ဆောင်ရွက်သည့်မင်းကောင်းမင်းမြတ်စည်ရင်ဝင်သူများဖြစ်ရန်လှုံ့ဆော်ကြခြင်းဖြစ်သည်ဘော်ဂျိုဂျင်းနေဝင်မဟာဝိဇယဇေတီတော်ကိုတီထားကိုးကွယ်စဉ်ကပြည်သူများအနေဖြင့်အယုံကြည်သိမ်းမချိလာကြောင်းတွေ့ရသည်အဘဲကြောင့်ဆိုသောတီထားစဉ်ကလေးကရရအစီမံများလှုံ့ဆော်ခြင်းမှာတိဒါထင်ရှားလွန်လာသောကြောင့်အာနာတ
င်ကွယ်လွန်ခြင်းဖြစ်သည်အသက်ချေစွာအာနာသက်ချေစွာအုပ်ဆိုးသွားနိုင်ခြင်းကိုနောင်ဘိုလ်ချုပ်များကအားကြပြီးဖရားတွေလိုက်တယ်ခြင်းဖြစ်မည်ဟုလည်းဆိုကြသည်ဘိုလ်ချုပ်တွေဖရားဟုထွက်ခြင်းကလည်းရည်ရတခုဖြစ်သည်1992ခုနှစ်တွင်ဘိုလ်ချုပ်ကြီးစောမောင်သည်နိုင်ငံတော်ညီဝဲပြည်ပြောင်းမှုတိဆောက်ရေးအဖွဲ့တွင်ဥက္ကဋ္ဌဆိုသည့်ကြီးလေးသောတာဝန်ကြီးကိုထမ်းဆောင်ခဲ့ရသည်မန္တလေးပုဂံစသည့်ရှေးအောင်သမိုင်းဝင်ဇေဒီပထိုးများချီရဒေသတို့သူမကြခဏဖျားဖူးထွက်တက်သည်1992ခုနှစ်ဒီဇင်ဘာလမှ1992ခုနှစ်ဇန်နဝါရီလအထိမိသားစုနှင့်အတူဖျားဖူးခီးစဉ်များကိုအထွက်များခဲ့ကြောင်းတွေ့ရသည်ပကံတို့ရောက်စဉ်ကကျက်စစ်သားမင်းကြီး၏ဘေးတွင်ထိုင်ပြီးဆူတောင်းဝေးပြူခြင်းများကိုပြုလုပ်ခဲ့သည်ဟုဆိုကြသည်ရှေးခေတ်ကျက်စစ်သားမင်းကြီးကိုကြံဆိုသည့်စလုံးဖြုတ်လိုက်လျင်စစ်သားဆိုသည့်စလုံးကြံနေသောကြောင့်ဘေးရင်ဓာတ်နှင့်နှက်တို့ကိုယုံသောဘိုးချုပ်များအဖို့ထိုရုပ်ထုသည်အကောင်းဆုံးရည်ရာတစ်ခုဖြစ်နေသည်ဘိုးချုပ်ကြီးစောမောင်သည်တနိုင်ငံလုံးလောက်ညီပါခရီးသွားနိုင်သူဖြစ်သည်ယင်းသည်လဲအားလုံးကိုလွှမ်းမိုးအုပ်စိုးနိုင်ရန်ဆိုသည့်ရည်ရာကောင်းတစ်ခုဖြစ်နိုင်သည်1992ခုနှစ်ဇန်နဝါရီလ30ရက်နေ့ကသူမြမအတန်သို့ရောက်လာခဲ့သည်သူသည်အတန်လွင့်ဌာနတာဝန်ရှိသူများနှင့်လက်ဆွဲနှုတ်ဆက်စဉ်စိတ်ပတိတကုံးကင်ထားသည်ကိုအားလုံးသတိပြုလိုက်မိကြသည်စစ်ကောင်းဆောင်များအနေဖြင့်စိတ်ပတိကိုကင်ထားသည်ဆိုခြင်းမှာပုံမှန်မြင်တွေ့နေကြမြင်ကွင်းမဟုတ်ပေထို့ပြင်ဤသို့ပွဲမျိုးတွင်စိတ်ပတိယူလာလေမရှိကြပေထို့တရင်သည်အရက်သေးသို့ပါပြန့်သွားပြီးလက်ဖက်ရည်ဆိုင်များတွင်ပါပြောစမှတ်ဖြစ်ခဲ့ကြရသည်ဘုံချုပ်ကြီးစောမောင်စိတ်ပတိကင်သည့်တရင်ကိုလူတွေကအောက်လန်းနည်းဟုဝေဖန်သုံးသပ်ကြသည်တရင်မီဒီယာသမားများနှင့်စိတ်ပတိကင်ပြီးလက်ဆွဲနှုတ်ဆက်လိုက်ခြင်းမှာစဉ်းစားစရာဖြစ်ခဲ့ရတော့သည်ထိုနေ့တွင်ပင်လူတွေတတိထားမိလိုက်သည့်အချက်မှာရန်ကုန်မြို့ကိုပတ်ပြီးရဟယင်တစည်းခန့်နှိုက်နှိုက်ခောက်တုတ်ခောက်ပြန်ပြန်တန်းနေခြင်းဖြစ်သည်နောက်တနေ့ထုတ်လောက်သားပြည်သူနေ့စဉ်သတင်းစာတွင်တန်ကမဟာနာယကအဖွဲ့ဝင်ဆရာတော်ကြီးများသည်ရန်ကုန်မြို့တော်ကြီးပေါ်မှမင်္ဂလာတုတ်ကိုရုပ်ဖတ်ပူဇော်ကြသည်ဆိုသည့်သတင်းပါလာသည်အန္တရာယ်ကင်းဘေးရှင်းစေသည့်ဤများကိုရဟယင်ဖြင့်ရန်ကုန်တမြို့လုံးအပေါ်မှနေပြီးစီစဉ်ဆောင်ရွက်ခဲ့ခြင်းဖြစ်သည်တနည်းအားဖြင့်ဗုဒ္ဓဘာသာကိုခုတုံးလောက်ခါထူးခြားစွာကောင်းကင်ပေါ်တက်ပြီးဆရာတော်ကြီးများနှင့်ရုပ်ဖတ်ပူဇော်ခြင်းမှာတိုင်းသူပြည်သားများဘေးကင်းရန်လောဘိုးချုပ်ကြီးများဘေးကင်းရန်ရည်ရချေခြင်းလောဆိုသည်ကိုကာယကံရှင်များသာပိုသိပေလိမ့်မည်ကျွန်တော်ရှန်နယ်မှာယခုလိုစိတ်ဝင်စားဖွယ်ရအကြောင်းများကိုတင်ဆက်ပေးမှဖြစ်တဲ့အတွက်ကြောင့်မို့ Like and Subscribe လေးလုပ်ခဲ့ဖို့မမေ့ပါနဲ့ခင်ဗျာနောက်ထောင်ပေးတဲ့မိတ်ဆွေတွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်